စာပေရှိသည်များအလုံးမဲမင်္ဂလာပါ။အဲပရှင်သုံးနေသည်လေးကိုပဲဆန်နေပါစေလို့ဦးစားဆုတောင်းပေးပါတယ်။ဒီနေ့မြောက်ပေးမယ့်ကဗျာလေးကတော့ဆရာကြီးမင်းသူဝင်ရဲ့နှီးစီပွင့်ဆိုတဲ့ကဗျာလေးပဲဖြစ်ပါတယ်။လေရောကပြန်ပန်းချင်းနေခီဘူးဆိုလို့မောင်ခူးကပေး။မနဲ့တုံးစီကကြော်စုံးကိုမောင်မြင်တော့သူ့စပင်နှီးစီပွင့်နေနဲ့ဂုံတင့်နေလေ။ဒီလိုတင်ပါတယ်။